ကျေးဇူးတင်ပါတယ်ရှင်ပြီးတွေမဆုံးနဲ့ဒီဂီတာပွဲလေးကိုချိန်နေတဲ့လူငါးရင်ကျင်ပါတယ်ဆိုပါကပြီးဆရာသိစုဝင်းထိုင်မှလေးငါးရင်လို့ရပါတယ်ရှင်ဒီဆက်ဆရာကိုမျိုးကြီးတို့ထိုင်မှလေးငါးရင်နိုင်ပါတယ်ရှင်အလူမင်္ဂလာဆောင်ပွဲတွေမှာထိတဲ့ပွဲတွေမှာပြီးတို့မဆုံးနဲ့ဆိုဒီဂီတာပွဲလေးကလိုက်လံပြီးတော့ဖျော်ဖြေတင်ဆက်ပေးပါရရှင်ဆရာတော်ဘုရားရဲ့ရှိမှလည်းငါရနိုင်ပါတယ်ဆိုတဲ့အကြောင်းဒီနေရာလေးကနေကြိုးရလေးပါလိုက်ချင်ပါတယ်ရှင်တောင်းဆိုထားတဲ့တခြင်းလေးတစ်ပုဒ်ဖြစ်တယ်မရက်ဆက်ပါနဲ့လို့ရပါတယ်ရှင်